Nah, aneh-aneh. Menarik, menarik. Ternyata they got it, some of you. And I'm watching video. Meanwhile, yeah, we're up here.
ဒီနေ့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 
သုတ်တူလေးဟောရမှာဆယ်သုတ်ပတ်သက်လို့ဆယ်သုတ်နဲ့ပတ်သက်ပြီးတော့ရှင်းပြပြီးပြီအဲ့တော့မတ်တ်ကြီးဟာမြတ်စွာဘုရားစီအကျဉ်းချင်းလာရောက်တဲ့အထက်မှာဆယ်ကျဉ်းလာရောက်မှုအတွက်မတန်တင်ထားတဲ့ဟာတစ်ခုခုဒီကနေ့17ကျဉ်းမြောက်ကပ်စပြီးတော့နောက်ထပ်လာရောက်တဲ့သုတ်တွေဆက်လက်ပြီးတော့ရှင်းပြမှာဝါသနာသုတ်မှာမတန်တင်ထားတာမြတ်စွာဘုရားကသာသကျုမြို့မြို့ရဲ့အပြင်မှာရှိတဲ့ကိစ္စကုတ္တဆိုရဲတောင်းမှာကိစ္စကုတ်တောင်းမှာတရင်သုံးနေထိုင်တဲ့အချိန်အဲ့တောင်းကြီးရဲ့တောင်းတို့ကြီးကအဝဲကနေကြည့်လို့ရှိရင်လင်းတာနှုတ်သီးနဲ့တူတယ်လို့သူဆိုတယ်တနည်းအားဖြင့်လည်းလင်းတာတွေကအဲ့ဒီတောင်ထိပ်မှာနေကြတယ်လို့လည်းဆိုတယ်အဲ့တော့ဒီကိစ္စကုတ်တောင်ကိစ္စကုတ်တောင်ကိစ္စဆိုတာလင်းတာကုတဆိုတဲ့သကလုံးကိုကုတ်လို့ပြန်ပြီးတော့ကိစ္စကုတ်လို့ခေါ်တာကိစ္စဆိုတာလင်းတာကုတဆိုတာအထွတ်လင်းတာနှုတ်သီးကဲ့သို့အဲ့ဒီတောင်ရဲ့အထွတ်ကြီးကလင်းတာနှုတ်သီးနဲ့အလားတရံတူလို့ကိစ္စကုတ်တောင်လို့ခေါ်တာတဲ့တနည်းအားဖြင့်ပြောရင်အဲ့ဒီတောင်တွပေါ်မှာလင်းနာတွေကနေထိုင်ကြတယ်အဲ့ဒီလင်းနာငှက်တွေနေထိုင်တာကိုအကြောင်းပြုပြီးတော့ခိစ္စကုတလို့လည်းခေါ်တယ်ပေါ့ဒါကသမိုင်းကြောင်းအရာတွင်တဲ့အမည်နာမလို့ခေါ်တယ်အဲ့တော့ခိစ္စကုတောင်ကြောင်းမှာမြတ်စွာဘုရားသတင်းသုံးနေတဲ့အချိန်ညမုံမောင်ကြနေတဲ့ညကာလမှာအဆောက်အဦကပ္ပထန်ကျောင်းလေးရနေပြီအပြင်ထွက်ပြီထိုင်နေတယ်အဲ့ဒီအချိန်မှာမိုးလေးရတဲ့တပေါက်နှစ်ပေါက်ကြနေတယ်အပြင်ထွက်တယ်ဆိုကြတဲ့ကလည်းယသည်ဥရုပုလို့လည်းဖြစ်နိုင်တယ်ပေါ့နော်ယသော်ပြအပြင်ထွက်ထိုင်နေတဲ့အချိန်မှာဘိုးဘောက်လေးတွေတပေါက်နှစ်ပေါက်လဲကြာတယ်အဲ့ဒီအချိန်လေးမှာယသော်ပြအကြောင်းပြင်မဲ့ထွက်ပြီးတပါးရီထိုင်နေတဲ့အချိန်လေးမှာအနောက်ရှက်ပေးဖို့မနဲ့ရောက်လာပုံသဏ္ဍာန်မျိုးမျိုးနဲ့ရောက်လာဒီတခါတော့သူကအတန်ပေးပြီးတော့ခြောက်လန့်တာအကောင်အထည်မပြဘူးရှေးသုတ်တွေမှာတော့ဆင်ကြီးအောင်ဖန်ဆင်းလာတယ်၊မွေကြီးအောင်ဖန်ဆင်းလာတယ်။အခုဒီတခါမှာတော့အဲ့ဒါလို့ဖန်ဆင်းတာမရှိဘူး။မြတ်စွာဘုရားကိုကြောက်ရွံ့အောင်ဆိုတဲ့ရည်ရွယ်ချက်နဲ့မြတ်စွာဘုရားနဲ့မလှမ်းမကန့်အရက်မှာတောင်ထိပ်ကနေကြောက်တုံးတွေကိုတဝုန်းနဲ့လှိမ့်ချနေတယ်။လှိမ့်ချလိုက်တဲ့အခါမှာအဲ့ကြောက်တုံးတွေကတခြားကြောက်တုံးနဲ့ရက်ခတ်မိပြီးတော့ကြောက်တုံးတွေခွဲတဲ့အတန်တွေဖြစ်ပေါ်တယ်အဲ့တော့တိတ်ဆိတ်ငြိမ်သက်နေတဲ့ညာကြီးအချိန်ခါမှာအခုလိုလျှက်စစ်ပြီးဆိုတာရှိတာမဟုတ်ဘူးတော်ကြီးတွေမှာမုံမောင်ကြနေတဲ့ညကလာမှာတဝုံဝုံနဲ့ကြောက်တုံးတွေလိမ့်ကြပြီးကြောက်တုံးတတုံးနဲ့တတုံးတိုက်ခတ်တဲ့အတန်တွေကြားနေရတော့သူကလှုပ်ဆောင်နေတယ်အဲ့လိုလှုပ်ဆောင်တာယသော်ဘုရားကဒါကဘာသာနေလဲလို့စဉ်းစားလိုက်တဲ့အခါမနက်ကြီးလှုပ်ဆောင်နေတာမြင်လို့သူမနက်ကြီးကြောက်အောင်ပြောလိုက်တယ်သစေပိကေဝလံတပ်ပံ
Kesakutan selidati. Pencau download link cara ro datar. Kesakut download ni, se download ku kayaan doa, siaya doa. Lokong lo uno, dewa tama di mudana, mudana adi insida. Tama di muda, tama wi muda. Maka non nilam si. Jauh dia kan ni belum yau pira, tu mungkin dia dari kan belum yau lu. Saya dah jangka ini dek, saya seni mah. Tung lu cie, jadi mungkin tanya sura belum apa sih ulu. Ngau jauh ni om, siapa jenis lu lu sih? Ngah jauh ni memang hau ulu. Ya sabja kan, mana je lu ya kun lambi lo, jauh lagi dek kama. Orang itu awam sebenar ni dah lulu juga panira, tu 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 lalu dah mandi. Mana pun dah ni lalu dah mahu, jadi pun lalu dah, lalu dah mah, jangan korang mandi tu abis suvi, sebenar lebian ni, hari ni abian terkuat tuan ni, ini awam yang sebenarnya itu sahaja, di Tung pian jek kelia, tiga barang soi. Nama wimuda, yang so biar usuraga. Kini dari ani, lama lama ni. Yang so biar sejajar, kini dari lama. Duriya caw de sura, doa jang caw tadi. Lawari doa dari mohari sura. Kini dari ani, sejama cipone, ini sejajar, jangkai ni sejauh itu. Kini dari lama ni resepi, jangkaan ni resepi sebu, mieran pionya ni resepi sebu. Tajam buru seni esaiha pionya ni tu, caw si asin caw de, tamai si asin tamai de, moli si asin moli de, sejaga jangkaan mesti jauh. Ramjaz ramjaz jero, nama wimuda kini dari lama ni tu, sejaga pionya nam silo. เออเสียเดียวเปลี่ยนยังยังจังใครเนี่ยฮะตัวจะเอาเช่นนี้ละรู้สึกกิริตาเรียกเช่นนี้ละจ้ามาเช็ดจะคุยยากหรอเนาะกิริตาสิเจ้าดัดเดอูดัดเดสวีดัดเดลวนดัดเดดูดีมาตายอดินจีดัดเดหรือตายอดินจีเดสวีดัดคงอยู่ไม่เนี่ยตายอดินจีได้อะไรกิริตาจะเอาเช่นนะเนาะถ้าเส้นเนี่ยเส้นหัวหู นั่นเช่นเนี่ยเสียโมกุไอ้ลูกเช่นนี้ผิดปอนี่ละฮะคิดได้เรื่องล้มมือนี่ลูกเสียดาลก็ยังไงมันคิดได้สิอุบมาบ้านนี่ดูรู้สิเสียอะไรสิได้ปุ๊กุยเอะขนาดกูฮะตั้งส่วนยังไม่สิวมาจำมาบูสุดได้ปุ๊กุยเอะขนาดกูตั้งส่วนยังไม่สิเอ้ารับยูรู้เอ้ คิดได้เรื่องล้มมือขันได้เสียใจมาจำมาเรื่องเสียใจไปแต่จำว่ากูดูสุดเด็ดยากูดีเว็บพูนเองค่ะมาเลยเว้ยจำมาเจนหรือดีเว็บพูนกูดูเสียใจค่ะมาจำมาเลยอากูดูเสียใจค่ะมาไม่จำมาดูเรื่องจำมาเจนไม่จำมาเจนมาเลยเว้ยกูดูอากูดูเนี่ยเข้าใจแบบนี้ละสิแล้วดูเรื่องเสียใจเปลี่ยนยันนิมุดี แล้วว่าเราต้องมาสั่งกินได้เรื่องจังจังยันนะเอรันดีกูเช่นไหนมาดูหายส่วนตัดดิสีละแต่เพียงดูเรื่องตัวยังคงดีกูไอ้ตัดดิสีเดียร์ดูไม่เจ้าผู้ดูสุดแล้วดูเรียร์เราพ่อจังเนี่ยดูสิเอรันดีปกุเรียร์แต่ก็ยังได้ที่จีมาลองอาจิลุไม่เจ้าได้อะไรมากูเช่นจีลองอาจิลุแต่ตัดดิสีเดียร์ลุพี่เอาจ้าเนาะแต่มาเราตัวเราเจ้าได้ ไปเจ้าดำหูแต่มันดูเรียร์อ่ะดีดูว่าตัดดิสีเลยด่าหรือพี่เอาจ้าเนี่ยไอ้ตัดดิสีบาร์เรียสุดเลยปุ๊กุเรียแต่ก็ยังได้ที่อาจิลูแต่ก็ยังได้ที่สุดละอัตตามานามุปุ๊กุลงในเนี่ยมาส่วนในเนี่ยสุดเลยปุ๊กุมาดีมุสัยผู้สุดเลยอัตตามานาสวามุนได้เลยกินได้ไหมเนาะ Ada mana sura kini dari mana dia lama utaruk tuha,
မကြောက်ဘူးတတ္တိရှိတယ်လို့ပြောကြတာဖြစ်တယ်။တကယ်တော့သူတို့စိတ်ဟာပြောညံ့တဲ့စိတ်ပါပဲ။တကယ်တရားပြီဆိုရင်တော့မကြောက်တာမရှိဘူး။ရှေးတုန်းကလူကြီးတယောက်တဆေ6တယ်လို့ပြောတယ်။သူကတဆေကိုမကြောက်ဘူးဆိုပြီးတော့မကြောက်ဘူးဆိုတာနဲ့သူ့ကိုတဆေက6တဲ့အခါကျတော့ကြာတဲ့အခါကျသူကတော့ငါ့ကိုမလုပ်ပါနဲ့ငါတဖြည်းဖြည်းယောလာပြီကြောက်လာပြီလို့ဆိုပြောတယ်မကြောက်ဘူးဆိုတဲ့အချိန်မှာသူ့ရဲ့အတ္တမန္တလွန်ကဲနေတဲ့အချိန်မှာ तू မကြောက်ပြီမဲ့လို့တဖြည်းဖြည်းလွှမ်းမိုးလာတဲ့အခါကျတော့ तू ကြောက်သွားတယ်အဲ့ဒါတော့ပဲအခုတော့ရသော်ဗျာကမကြောက်ဘူးလို့ပြောတာဘာကြောင့်ပြောလဲတမ္ပါဝိမုတ်တမင်္ဂန်သောနီလန်းဖြင့်ကိလေသာညစ်ကြေးတွေကရသော်ဗျာစိတ်ဟာလွတ်မြောက်တယ်လွတ်မြောက်ပြီဖြစ်တယ်လွတ်မြောက်ပြီဖြစ်လို့မြတ်စွာဘုရားစိတ်ဟာကြောက်ရွံ့ခြင်းကင်းတယ်လို့သူဆိုအပ်ပါအဲ့တော့ကြောက်တယ်ဆိုတာဝိရမသောယဘာစိတ်ဖြစ်တာလို့ဆိုဒေါသစိတ်ဖြစ်တာဒေါသစိတ်ကတက်ကြွတဲ့အခါမှာသူများကိုရိုက်ချင်နှက်ချင်ဆုံးနစ်သွားတဲ့အခါမှာကြောက်တာကြောက်ချင်းကလည်းဒေါသပဲ၊ပုံချင်းကလည်းဒေါသပဲ။အဲ့တော့ချစ်ချင်းကလောဘ၊ကြောက်ချင်းကြတော့ဒေါသ၊ပုံချင်းကြတော့ဒေါသဒီလိုသွားတာ။ကိုယ်ကိုတတိရှိတယ်လို့ထင်တာကြတော့ဒိဋ္ဌိ၊သက္ကာယဒိဋ္ဌိ။အဲ့လိုမြတ်စွာဘုရားကဘာနဲ့လုံမှန်းကိုထုတ်ဖို့ပြောလိုက်တဲ့အခါသူဟာသူလုံမှန်းသိသွားလို့စိတ်ပြက်လက်ပြက်နဲ့အဲ့ဒီနေရာကပြန်ပြီးထွက်ခွာသွားတယ်ဆိုတယ်။နောက်ဂိဏုတိဟတုတ်ဆိုနောက်တတုတ်မှလည်းမှတ်တမ်းတင်ထားပြန်တယ်။အဲ့ဒီအချိန်မှာတော့ရာဇဂျုံမျိုးကဂိစ္ဆကုတ်တောင်မှမဟုတ်ဘူး။သာဝတိမျိုးကအနာရဝိတတိလူတန်းထားတဲ့စေရွန်ကျောင်းမှာဖြစ်ပြတဲ့ကိစ္စတခုပဲအဲ့ဒီချိန်မှာဇေရွန်ကျောင်းမှာမြတ်စွာဘုရားဟာမြားပြလှတဲ့ပရိသတ်ကြီးရဲ့အလဲမှာတရားဟောနေတာဘုရားတရားတော်ကိုလူတွေကလာပြီးတော့နားရောက်ကြတယ်တရားကိုအာယုံဆိုင်ပြီးတော့နားနေကြတယ်မြတ်စွာဘုရားရဲ့တရားပွဲမှာလူသူပရိသတ်တွေနားနေတာအဲ့ဒါကိုမန္တကြီးကမြင်လိုက်တဲ့အခါကျတော့အော်ဒီယဟန်ဂေါရမဟာပရိသတ်ဘုရားစွာရဲ့အလဲမှာပရိသတ်တွေခြံရံပြီးတော့တရားဟောနေပရိသတ်တွေခြံရံနေဆိုတာဝေးရံပြီးတော့တရားဟောတဲ့ဆိုရသော်ဘုရားထိုင်မုံထိုင်နေပရိသတ်တွေထိုင်မုံထိုင်နေစာပေရကြည့်ပဲဆိုလို့ရှိရင်ရသော်ဘုရားအလဲကောင်းထိုင်တာရှိဘက်ကိုမျက်နှာလဲပြီးတော့ထိုင်နေ။ရသော်ဗျာရဲ့နောက်ကျောင်းကယဟန်တွေကရသော်ဗျာဘက်ကိုမျက်နှာလဲပြီးတော့ဝင်းရံပြီးထိုင်ရတယ်။ဖះကရှေ့တုန်းကယဟန်တွေကနောက်ကျောင်းကဝင်းရံ။ကျန်တဲ့လူသူပရိသတ်ကရသော်ဗျာရဲ့ရှေ့မောက်တဲတဲ့ကနေပြီးတော့ဝင်းရံပြီးတော့ထိုင်ရတယ်။ပြောမယ်ဆိုရင်ယဟန်တွေထိုင်တာလဲပတ်တော့ပုံမဲ့လူတွေထိုင်တာလဲပတ်တော့ပုံတယ်နော်ရသော်ဘုရားကိုဝင်းရမိသားဖြစ်သွားတယ်အရှင်မျက်နှာပဲကရသော်ဘုရားရဲ့မျက်နှာတူယူကလူတွေပရိသတ်တွေကထိုင်နေနောက်ကျောင်းကယဟန်တွေကထိုင်နေအလုံးပရိသတ်ဟာရသော်ဘုရားကိုဝင်းရထားပြီးတော့ရသော်ဘုရားကအလဲကောင်းအောင်ထိုင်တယ်အဲ့တော့တရားနာတဲ့ပရိသတ်တွေကတော့ဘသူနဲ့ဘသူကမှမြတ်စွာဘုရားနဲ့မဝေးလောက်ဘောဝင်ရပြီးတော့ထိုင်နေဆိုအဲ့ဒါလို့ပိယသတ်တွေဝင်ရပြီးတော့ထိုင်နေတဲ့အချိန်မြတ်စွာဘုရားတရားဟောနေတာဘာတရားဟောတယ်လို့တော့ဒီထဲမှာဖော်ပြဘူးအဲ့ဒီတရားကိုအဓိကပြောချင်တာမဟုတ်ဘူးအဲ့တရားပွဲကိုလာပြီးတော့မနက်ကလာပြီးတော့နှောက်ရှက်တယ်ဘာအတွက်သူကနှောက်ရှက်တာတော့ဆိုဝိသကုကမ္မယတရားနာပရိသတ်တွေကအာယုံဆိုင်ပြီးတော့နားတာနားလို့ရှိရင်သူတို့ရဲ့
အသိပညာမျက်စိတွေပွင့်သွားဒါတင်စားထားတာမျက်စိဆိုမြန်ပွင့်သွားအဲ့တော့ပညာမျက်စိတွေပွင့်သွားမှဟုတ်သူကမလိုလားလူတွေအသိတရားရသွားမှဟုတ်မလိုလားဒါကြောင့်မို့အဲ့ဒီအသိတရားမရဖို့အတွက်ပညာမျက်စိမပွင့်ဖို့အတွက်ရှင်ရချက်နဲ့လာပြီးတော့မြတ်စွာဘုရားရှိနှောက်ရှက်ပြီးတော့ပြောဆိုတာဘလို့နှောက်ရှက်တာတော့ဆိုကိနုတိဟောဝနတတိအတံပေးလိုက်တာပေါ့ကိုရောကခြင်သေးတဲ့ကောင်လူပိယတလည်းမှာရဲရဲတင်းတင်းနဲ့အတံကျဲကျဲနဲ့ပြောနေတယ်ပရိသယံဝိသရရောပရိသတ်တဲ့မှာမကြောက်မရွံ့ရသော်ပြတရားဟောတယ်ဆိုတာအလုံးကမြတ်စွာဘုရားကိုယုတိလေးစားစွာနားထောင်အောင်ပြီးတော့နေကြတဲ့အချိန်မှာမြတ်စွာဘုရားရဲရင်ပြတ်သားစွာသူဟောစရာရှိတာဟောနေတာလေအဲ့ဒါကိုပြောတာဘယ်လိုလဲတဲ့ရှင်သေးကြီးလူပြည့်သက်တဲ့ဝန်းရံပြီးတော့ဟိတ်ဟောက်နေပါလားပေါ့သူပြောကြတယ်ရှင်းတဲ့တရားစကားတွေပြောနေတာပါလားပတိမံလောဟိတေအဋ္ဌေအဋ္ဌိပတိမံလဆိုတာမံလဆိုတာလက်ဝိသမားကိုပြောတယ်ပေါ့စေသမားလက်ဝိထိုးတတ်တဲ့လူပတိဆိုတာပြိုင်ဘက်ပတိမံလပြိုင်ဘက်စိန်ခေါ်တဲ့လက်ဝိသမားကိုရောမှရှိတယ်ကိုကိုကိုငါတော်ဆုံးတတ်ဆုံးလို့မထင်နဲ့ပေါ့ပြောကြင်တာတော့ကိုယ်တော်မှာစိန်ခေါ်နေတဲ့ပုဂ္ဂိုလ်ရှိတယ်လက်ဝိကျိုးဝိုင်းပေါ်မှာပြိုင်မယ်ဆိုပြီးတော့စိန်ခေါ်နေတဲ့လက်ဝိပြိုင်ပွဲသမားရှိတယ်ဒါတင်စားပြီးတော့ပြောတာနော်ပတိမံလောဟိတေအဋ္ဌိဘိသတ်တွေမှာငါတတ်တယ်ဆိုပြီးတော့ရဲရဲတင်းတင်းကြီးပြောမနေနဲ့ပေါ့ကိုတော်စိန်ခေါ်မဲ့လူရှိတယ်ဝိသိတဝိနုမင်ညတိကိုကိုကိုအောင်မွေးရပုဂ္ဂိုလ်ကြီးလို့ထင်မနေနဲ့မြတ်စွာဘုရားကိုလာပြီးတော့ပိသက်လည်းမသူကရှုတ်ချတဲ့သဘောပြောတာနော်ရှုတ်ချပြီးတော့ပြောတာအဲ့လိုပြောလိုက်တဲ့အခါမြတ်စွာဘုရားကသူ့ကိုတရားဟောရင်းကနေဗာတုံးပြန်ပြောလိုက်တော့နတန်တိဝေမဟာဝီရာပရိသတုဝိသရရာပရိသတ်ရသောအပြင်ပရိသတ်ဆိုတာလူတွေကြောက်ကြတယ်လူများလို့ရှင်ကြောက်လို့မှအတန်တုံနေလေတချို့ဆိုလူကြတဲ့စကားပြောရင်တန်တုံနေမတ္တထရရင်လည်းတုံနေအဲ့တော့လူလူမကြောက်တဲ့လူကလည်းရှိတော့ရှိရသောအပြင်ကြောက်တတ်ကြတယ်အဲ့တော့ပရိသတ်သူဝိသတရဆိုတာပရိသတ်ထဲမှာကြောက်ရွံ့ခြင်းကင်းတဲ့ပုဂ္ဂိုလ်ဆိုတာခုခေနေနဲ့ပြောမယ်ဆိုလို့ရှိရင်ပရိသတ်တွေမှာမကြောက်မရွံ့လို့ပြောရမလားအဆိုးတော်လေးတို့အလုံးတဲ့လူတွေတို့အဲ့ဒါတွေပရိသတ်တွေမှာသူတို့ကြောက်ရွံ့ခြင်းမရှိဘူးလူရွှင်တော်တွေတို့သူပရိသတ်တော့စင်မောတက်ပြီးတော့ပြောတဲ့လူတွေမကြောက်တဲ့လူတွေပေါ့နော်ကြောက်ရွံ့ခြင်းမရှိဘူးရန်တော့အဖြစ်လူတွေကတက်ပြီးတော့လူချားထဲမှာအမြင့်တက်ပြီးစကားပြောရမယ်ဆိုရင်ပထမတော့ကြောက်တာဘုန်းကြီးတွေလည်းတရားပြင်ပေါ်တက်ပြီးတရားဟောရမယ်ဆိုရင်တုံနေတာနော်ကြောက်တယ်ကြောက်ကြတယ်ကိုယ်လည်းကြောက်ဖူးတာပဲတော့လူချားထဲစကားပြောဖို့ဆိုတာလူတိုင်းရဲ့ဝန်တာမဟုတ်ဘူးအဲတော့ပိဋ္ဌကကြောက်တယ်ဆိုတာမျိုးမျိုးလည်းရှိတယ်ပေါ့မဟုတ်တာလှုပ်ထားတဲ့လူကလည်းပိဋ္ဌကကြောက်တယ်ရှက်တတ်တဲ့လူကလည်းပိဋကကိုကြောက်တယ်။ရောမြတ်စွာဘုရားကျတော့အဲ့လိုပိဋကကိုယွံ့တာကြောက်တာမရှိဘူး။ဒါကြောင့်မို့နရန္တိဝေမဟာဝီရာပရိသာသူဝိသတ။ရှေသွန်တတ္တိရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ပရိသတ်လည်းကြောက်ရွံ့ခြင်းကင်းပြီးတော့ကိုပြောစရာရှိတာကိုပြပြသားသားပြက်ပြက်သားသားပြောတယ်။ပြက်ပြက်သားသားပြောနိုင်ကြတယ်။တထာဂတပလပတ္တာထုံးစံနဲ့အညီလောကမှာဖရာရဲ့လိုပွင့်လာတဲ့ပုဂ္ဂိုလ်တွေဟာပလပတ္တာ
ခွန်အားအပြည့်ရှိကြတယ်ဘယ်သူမှကြောက်မှာမဟုတ်ဘူးခွန်အားပြည့်ရှိကြတယ်ဒိဏလောကေဝိတ္တိကံလောကမှာပြန့်နှံ့လွှမ်းမိုးနေတဲ့တဏှာတရားကိုကြောဖြတ်ပြီးသားဖြစ်တယ်ဒီမှာတော့ကိလေသာတွေကိုကြောဖြတ်ပြီးတယ်လို့မပြောဘဲနဲ့တဏှာကိုအဓိကထားပြောလိုက်တယ်ဆိုလိုတာကတော့လောကမှာပြတ်တာမှုရှိတဲ့လူကကြောက်တာလောဘရှိတဲ့လူကကြောက်တယ်ဘာကြောင့်ကြောက်တုံးဆိုရင်လောဘကိုအကြောင်းပြုပြီးတော့ကိုယ်ဘဝဆုံးရှုံးမှကြောက်တယ်နေနာမှကြောက်တယ်ကဲ့ရဲ့မှကြောက်တယ်အဲ့ဒါတွေတွေးပြီးတော့ကြောက်တာဟိုလောဘရှိတော့အဲ့တော့လောဘရှိတဲ့နောက်ကဒေါသလာတယ်လောဘရှိသည့်အတွက်ကြောင့်ဒေါသကြောက်တဲ့စိတ်ကြတော့ဒေါသစိတ်လို့ပဲခေါ်လောဘစိတ်ခေါ်တာမဟုတ်ဘူးလောဘရှိနေလို့ဒေါသရှိလာတယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကတော့တိဏ္ဏလောကေဝိတ္တိကံလောကကြီးမှာဖြန့်ကျက်ထားတဲ့သုံးဖို့ဆွဲလန်းတက်မြတ်တဲ့တဏှာကိုကြော်လွားပြီးသားဖြစ်လို့စိတ်ခွန်အားတွေပြေဝရှိနေတယ်တဲ့တထာဂတဗလပတ္တာစိတ်ခွန်အားတွေပြေဝရှိတယ်ဒါကြောင့်မို့လို့ငါကိုဘသူကစိန်ခေါ်စိန်ခေါ်ငါဟာအောင်းနိုင်သူဖြစ်လို့မကြောက်ဘူးလို့ပြောလို့ရပါပဲဒါနော်ငါကြောက်စရာမရှိဘူးလို့အဲ့လိုရသော်ပြရဲ့တုံ့ပြန်ချက်ကိုကြားလိုက်ရတဲ့အခါမှာငါမှန်းသိသွားပြီဆိုပြီးတော့စိတ်ပြည့်လဲပြည့်နေထိုနေရာကနေထွက်ခွာသွားပြန်နေဒါကကိဉ္နုတိဟာတုတ်တံတခါတကလိကတုတ်တကလိကတုတ်ဆိုတဲ့တုတ်တံရဲ့မတ္တံအရာပြောရမယ်ဆို။ဆရာဘုရားဟာရာဇဂျုံမြို့ပြိမဲ့ပေးထားတဲ့မတ္တကုတ်စီဆိုတဲ့ဥယျာဉ်ထဲမှာသရင်သုံးနေထိုင်တယ်။မတ္တကုတ်စီဆိုတာမတ္တဆိုတာနင်းနေဖြက်စီးခြင်းကုတ်စီက1 byteအစန္တသလေးတရေတီတဲ့အခါမှာအစန္တသရဲ့မိခင်ကချင်းချင်းဖြစ်လာချင်းချင်းတက်တယ်သူရဲ့စိတ်ဆန္ဒကဘာဖြစ်လာတော့ဆိုဖေဝိဒရမင်းကြီးရဲ့သွေးကိုတောက်ချင်တယ်ချင်းချင်းတက်လာဟောချင်းချင်းတက်တယ်အဲ့တော့ချင်းချင်းတက်တာအာသာမပြေနိုင်တော့စိတ်ကဆွဲလန်းပြီးတော့နေတာပြောလဲမပြောရဘူးပေါ့ဖေမိတရာမင်းကြီးကိုဖွင့်ရပြီမပြောရဘူးအစတသရဲ့အမေမိဖုရားကဝေဒေဟီဆိုတဲ့မိဖုရားဝေဒေဟီဆိုတဲ့မိဖုရားသူကကောသလမင်းရဲ့နှမတော်ဆွေကြီးမျိုးကြီးကိုကောသလတိုင်းကြီးကိုအုပ်ချုပ်တဲ့ဖယင်းရနှမဆိုတော့တမ္မန်မိဖုရားမဟုတ်ဘူးမထင်ရှားမိဖုရားမဟုတ်ဘူးဆွေကြီးမျိုးကြီးရဲ့မိဖုရားဆိုတော့ကအကြီးကဲမိဖုရားဖြစ်တယ်အဲ့ဒါတော့သူချင်းချင်းတက်တာကိုမပြောပြောရမှာမပြောရဲလို့မပြောဝဲနဲ့နေရင်ကနေပြီးတော့တဖြည်းဖြည်းပိန်လာလူဟာဆန္ဒမပြည့်ဘူးဆိုရင်တဖြည်းဖြည်းအစားတော့ပြက်လာပြီးတဲ့အခါမှာချောင်ကြလာတယ်ပေါ့ပိန်လာတယ်ဆိုတော့မျက်နှာတွေပဲချောင်သွားမှာပေါ့အဲ့တော့ဗိမိတရမင်းကြီးကဘာဖြစ်တာလဲလို့မေးတဲ့အခါမှာသူလူရင်းဆန္ဒမပြည့်ဘူးဆိုတော့အဲ့တော့ပြောတော့ဘာလိုချင်တာလဲဆိုတဲ့အခါကျတော့ခုနသူ့ရဲ့ဆန္ဒအဲ့ကြတော့မှဘယင်ကအတင်းမေးတာအတင်းမေးတော့မှဘယင်ကြီးရဲ့လက်မောင်းသွေးကိုသူကတောက်ချင်တာကြံ့ကြံ့ဖတ်မှချင်းချင်းတက်တယ်ကြံ့ကြံ့ဖတ်ချင်းချင်းတက်တယ်စကိုင်းမှာရှိတဲ့ကြီးစရာမောစရာပြောရတဲ့ဆရာတော်တပါးအသားမဲတယ်သူကအသားတော်မဲတယ်မဲတာမှအာဖရိကကပ်ပလီတွေရောင်မျိုးပဲသူကပြောတယ်သူ့မဲတော်ကတဲ့သူ့ကိုယ်ဝန်လွယ်ထားတဲ့အချိန်မှာထုံးကိုချင်းချင်းတက်လို့သူအသားမဲတာလို့ပြောတယ်နော်ဒါကြီးစရာပြောတာပါတကယ်သူကလည်းအဲ့လိုပြောတယ်ထုံးကိုချင်းချင်းတက်လို့သူ့
အတမဲ့အမှန်ထုံးချင်းချင်းတိုက်ဖြူရမှာပေါ့သူ့အတမဲ့လို့ထုံးချင်းချင်းတတ်တာအချင်းချင်းကြီးကပြောတဲ့အခါမှာအဲ့လိုပြောတာကြားခဲ့ရဘူးပဲပေါ့ပြချင်းချင်းတတ်တယ်ဆိုတာရှိတယ်ပေါ့ဖြစ်တယ်ဖြစ်တာရှိတယ်အဲ့တော့နမိတ်ဖတ်တဲ့ပုံနေတော်တွေကနေပြီးတော့ဒီတရင်လဲကြားရောဟာဝေရဟိမိပြားမွေးတဲ့ကလာကလေးကတော့ဘီအင်းကြီးကိုတတ်လိုက်မယ်သူတို့ချက်ချင်းနမိတ်ဖတ်လိုက်ဘီအင်းကြီးရဲ့ရန်သူဖြစ်လိုက်မယ်ဘီအင်းကြီးကဒီသားရဲ့တပ်ဖြတ်တာခံလိုက်မယ်ဆိုတော့ဝေရဟိမိပြားထိတ်လန့်သွားတာသူဝေးတဲ့သားကဘီအင်းတတ်မယ်ဆိုတော့သူဘယ်လိုလုပ်နှစ်သက်နိုင်မလို့ဒါကြောင့်မလို့ကိုယ်ဝင်ပြက်ကြအောင်သူကနင်းခိုင်းတယ်နှိပ်ခိုင်းတယ်အဲ့ဒါလုံးတော့ဘီရင်ကြီးကမလုံးဝဘူးလို့ပြောတဲ့အခါအဲ့ဒီဥယျာဉ်နဲ့တော့ထွက်ထွက်ပြီးလုံးတာဥယျာဉ်သွားမယ်ဆိုပြီးတော့ဥယျာဉ်ထဲမှာသူကသို့တော်ဟိုကအစတသက်လောင်းကိုယ်ဝင်ကလည်းခေါင်းမာတယ်ဘာဖြစ်ဘူးသူကခေါင်းမာတယ်နောက်ကျတော့ဘီရင်ကသိတဲ့အခါကျတော့ဘီဘီယာကြီးကိုစောင့်ချပြီးတော့တားလိုက်ဘယ်မှမသွားရဘူးဘီဘီယာနာမှာစောင့်ချက်တွေချထားလိုက်တော့ဘီဘီယာရက်သွားလို့လည်းမရဘူးသူလုံးချင်တာလည်းလုံးလို့မရတော့ဘူးအားလုံးကအစာတော့ကစားပြီးတော့ရှင်နေကကိုဝန်အနေဖြစ်မဲ့ဟာဆိုတခုမှမလုပ်အောင်စောင့်ကြည့်ခိုင်းတာအဲ့ဒီအနေအဲ့ဒီဥယျင်ကမိဖုရားကသွားတော်ပြီးတော့ကိုယ်ဝင်ပြက်ကြအောင်ဆိုပြီးတော့နှိမ့်နေတဲ့ဥယျင်ဖြစ်လို့မတ္ထကုတ်စီလို့နာမည်တွင်သွားတာနော်ဖခင်ကဘေးမဲ့ပဲတားတယ်အရင်နာမည်ကတော့ဘာနာမည်တော့မသိဘူးအဲ့ဒီဇလံပေါ်ပြီးတဲ့နောက်ကြတော့မတ္ထကုတ်စီဝမ်းပိုက်ကိုနှိမ့်နေဖြစ်စီတဲ့ဥယျင်ဆိုပြီးတော့အဲ့နေရာလေးကအဲ့လိုတွင်သွားတယ်ဒါကြောင့်မို့ဒီသုံးတန်မှာဧကံတမေယံဘဂဝါရာဇဂေဝိရတိမတ္ထခုတ်စိတ်တမေမိဂရာယိရာဇဂျုံမျိုးတော်နဲ့မလှမ်းမကန်လေးမှရှိတယ်သူကမျိုးအပြင်တားကြီးမဝေးဘူးအဲ့ဒီမတ္ထခုတ်စိတ်ဆိုတဲ့ဖိမဲ့ပွဲတဲ့ဥယျာဉ်ထဲမှာမြတ်စွာဘုရားသရင်သုံးနေတာအဲ့ဒီဝေလူဝံပြင်ศีวกะရဲ့တဲ့ဥယျင်ဆိုတော့လည်းရှိသေးတယ်သူကတော့မျိုးနဲ့နည်းနည်းလေးအပြင်းလှမ်းနေပေါ့ပြင်းလှမ်းနေရဝေလူဝံဥယျင်ဝေလူဝံဥယျင်ရှိတယ်ဆရာศีวกะရဲ့တဲ့ဥယျင်ရှိတယ်အခုမတ္ထကုတ်စီဆိုတဲ့ဥယျင်ရှိတယ်အဲ့ဒီမှာမြတ်စွာဘုရားသရဉ်သုံးတဲ့နေရာကြီးပေါ့အဲ့ဒီမြတ်စွာဘုရားဟာမတ္ထကုတ်စီဆိုတဲ့ဒီရက်မှာဒီဥယျာဉ်ထဲမှာသရင်သုံးနေတဲ့အချိန်ကဘာဖြစ်တုံးဆိုဘာကြောင့်ဒီမှာသရင်သုံးနေတုံးဆိုဧနာခောပနသမေနဘဂဝတောပါတော်တကလိကာယခတောဟောတိရသော်ဗျာခြေတော့ကြောက်ခဲမှန်ထားတယ်တဲ့ကြောက်ခဲတန်ရထိထားတယ်အဲ့တော့ဒီဥရကကြောက်တုံးနဲ့မပြီးတော့ရသော်ဘုရားအပေါ်မှာကြောက်တုံးကိုပြစ်ချတဲ့အချိန်မှာအခြားကြောက်တုံးတစ်ခုကနေပြီးတော့အဲ့ကြောက်တုံးနဲ့တိုက်ပြီးတော့ကြောက်ဖက်ကလေးကကွာပြီးမြတ်စွာဘုရားခြေတော်သွားမှန်းအဲ့ဒါကိုပြောတာနော်ကြောက်ဖက်လေးသွားမှန်းအဲ့တော့ဒီသုတ်တန်ကတနေရာမှာလည်းပဲဒီမန္တနဲ့ပတ်သက်တဲ့သုတ်တန်တစ်ခုရှိသေးတယ်တက္ကလိကသုတ်စွာအခုကတော့မနက်အကြောင်းမို့သူကသုတ်တန်တစ်ခုတသက်ခွဲခြားပြီးတော့မှတ်သားထားတာအဲ့တော့တက္ကလိကာယခတောဟောတိကျောက်တုံးကြီးကပဲ့ကြလာတဲ့ကျောက်ဖက်ကလေးကမြတ်စွာဘုရားခြေတော်ကိုလာမှန်ထားတာရှိတယ်တဲ့အဲ့တန်ရအကြောင်းမို့လို့အဲ့မတ္တကုတ်စီမြတ်စွာဘုရားသရင်သုံးတာအဲ့ဒီလိုနေတဲ့အချိန်မှာဘုသာတုတံဘဝပကဝတောဝေရဏဝတ္တံတိ
Tarika, Doka, Deva, Kara, Kaduka, Adada, Avana, Bahar. Yes, of your Kanzani, I read, we are not a better video for Jar. Puta, we are not. Najem, you didn't have a weird in a Kanzani. She also raga, Kaloda in a donarari, Chibiale Piarusa, Lonara. Romans of your Chimau, Jokemanesra. Didi Mahobu, Dana Rajamunu, Puda, Wirana, Wood Dandi, Tari Rika, Kanagoma Sede, Sinyadoka, Wirana, Kayakade Wirana, Tiba, Bimbiare, Karajanane, Kaduga, Sade, Bintane, Adada, Amanaba, Beluma Kana the Amashide, Bintane Wirana, Yasabiaha. Every chama, Kanzaya, we are not a pibony, and a salute. Chirago, don't mind her, we are not pibony. Dadu Rambagawa, the door thumbs are no adiwa, they the Awihin Yamano. Dodo Tamambuguri Lumo, who did Yasavia Awihin Yamano. Now later, I'll look when you need a machine, then I show you, you let me you. Naro nani rave, no? Kuki lu pingi la sivam shira, aikeda. Ever a man na. Awi hinya man no, ni yu jim shibure. The don't thamza no. Amira wira nabo ma shumani re the di. Tomo, the mava winza biro. Wira nabo quatare. Erlu, the don't thamza no, the di neve. Senyan di aneve, the di tham senya, the di ati neve. Yiju jima piu vene, vira nāgu, khanzare ere. Erilu vira nā khani yare akama. Nanshau nai nama mhota, thai nama thai nama. Chau khe maan bide che ingreya, yasav yagu, thang senya thang biro. Daily on it, Tanzi Mune, Tambiro, Tiu Tela Vijara, Yania. Say as you were gone, if you know, could that be it? I said. Roch came and had a chido yet, Tanya Jock, Yasov Yaha. Sadoguna, Tanga Dame, Binya Bidua. A Jacukilu, Ea Gongo, Shira Mamuda, Yasov Ya, Eta Mamuda, I look. Tama kubi liboma kuromya tone natading anigu legal collect natading anigu legal collect the word on nakau no nakau legal collect kama oga tetetada shiba thing anigu legal copyro kene eriboma ve lay a bit Sound be all lay a chiboma, lewechi, lope, dim be all. The deed of Zinya, the deed, the never, yes of ya, lay leon be all needy. Lay leon is a needy. We didn't have shin needle. Lushana, Yemishido, Erima, Erima, Oda Nadin Yamanadikadua, Pei Chain Tamesura, Babao. ยอกะบ่เปียงบ่ชินบ่ท่านได้อูนี่เอ้าจังมุโนท่าแม่เฉยนี่ตั้มแม่ชินบ่ท่าอูยอกะตะตะดีทีอ๋อยัสสอพะยาแล่นี่ยะเด้ลุสุโลเอ้ยเปียวรามะเปียวรามะอูแล่นี่ดาเนาะเอ้ยยะบ่มาแล่นี่เด้เอ้อหลุพะยาแล่นี่เด้เฉยมาสุอิงตัมปะติเปมะอีแล่ลาเด้ตะจาเมนแล่ลาเด้ณัตติแล่ลาจาเด้สะดุมะเด้นัมเมญีโลแล่ลาเด้ ลาพี่တော့မြတ်စွာဘုရားကိုမြတ်စွာဘုရားရဲ့ကျမ်းမာရေးကိုလာရောက်ပေးကြတယ်လို့ဆိုတယ်။သို့တော့မြတ်စွာဘုရားကတလောက်ပြင်းထန်တဲ့ဝေဒနာကိုညှဉ်းညွှန်ခြင်းမရှိဘဲနဲ့အပြုံးမပြတ်နေနိုင်တာကိုချိန်ပြီးတော့သူတို့ကမြတ်စွာဘုရားကိုချီးကျူးပြီးတကယ်တတိကောင်းမှပေးတယ်နဲ့ချီးကျူးပြီးပြန်သွားကြတာ။
အဲ့ဒါကိုတော့ဒီသုတ်တန်နဲ့မှတ်တမ်းတင်ထားဘူးတခြားသက္ကလိကသုတ်တန်မှတသက်အဲ့လိုမှတ်တမ်းတင်ထားအခုဒီသုတ်တန်မှာတော့ခြေတော့ကြောက်ခဲမှန်ထားလို့ဒေဝရလက်ချက်နဲ့ထိထားလို့မြတ်စွာဘုရားလျောင်းဆက်နေတဲ့အချိန်မှာလာရောက်တဲ့ထဲမှာဖြမမင်းနေတဲ့ကြားတွေလာကြတဲ့ကောင်အဲ့ဒီမဲ့သူတို့ကတော့ဘုရားကိုချီးညူစိတ်နဲ့လာကြတယ်အခုလာတဲ့လူကတော့မနတ်မနက်ကတော့လှောင်မိုးပြောင်မိုးလာတာသူကဖះစီသူလည်းရောက်လာသူကတော့လူနာမေးဖို့လာတာမဟုတ်ဘူးနော်လှောင်မလို့ပြောင်မလို့လာတာညဆော့ဖះလဲလျောင်းနေတယ်တွေ့တဲ့အခါကျတော့သူကလာတယ်ဘာပြောတော့ဆိုပြောရတဲ့သူကရန်စတာပေါ့နော်မန္တိယနုခောသေးသည်ဥရာဟုကာဝေယမတ်တော်ကိုယ်တော်ပြောညာနဲ့စိတ်နဲ့အိတ်နေတာလားဒါမှမဟုတ်ဘူးကြပြဆက်ဖို့စိတ်ကူးရင်ပြီးတော့အတွေးတွေနဲ့စိတ်ကူးရင်အတွေးတွေနဲ့အိတ်နေတာလားဖះလဲလျောင်းတာကိုလာပြီးတော့ပြောတာနော်ကြပြဆက်ဖို့စိတ်ကူးရင်အတွေးတွေနဲ့လဲလျောင်းနေတာလားအထာနုတိတမစီရနတ္တန္တိကိုရောအိတ်နေလို့ကတော့ကိုရောမှာဘာကျိုးမှရမှာမဟုတ်ဘူးဧကောဝိဝိတေသေနာတနမိနေဓမ္မုခောကိမိတသုပတိဝါလူသူကင်းစိတ်နေတဲ့တိတ်စိတ်နေတဲ့အိတ်ရမှာနော်ငိုက်မီးပြီးတော့ဘာဖြစ်လို့ဒီလိုအိယာမထပါနဲ့အိတ်နေရတာလဲလို့ရန်စတဲ့မိကုန်းနဲ့လာပြီးတော့ပြောတာအဲ့လိုပြောတော့မြတ်စွာဘုရားတုံ့ပြန်ပြီးတော့ပြောတယ်နမန္တိယတရားမတရားမိငါဟာပြောညာနဲ့စိတ်နဲ့အိတ်ထားလဲမဟုတ်ဘူးနာဘိကာဝေယမတ္တာကြပြဆက်ဖို့စိတ်ကူးရင်အတွေးတွေနဲ့ငါအိတ်တာလဲမဟုတ်ဘူးတဲ့အထံသမစ္ဆအပေတသောကောငါမှဆိုရင်စိတ်ဆိုတာတပြားသားမှမရှိငါမှဆိုရင်သောကဆိုတာမရှိဘူးဒါကြောင့်မို့လို့ငါရင်ထဲနှလုံးထဲမှာတမိုးရှိတဲ့အချိုးကျစုတွေကိုသိရှိပြီးတော့ဧကောဝိဝိတ္တိသေနာတနိတယမဟံသဗ္ဗဗုဒ္ဓနုကပ္ပိသရဝအလုံးပေါ်မှာထားတဲ့ကရုဏတရားဟာဟာအများရန်ရှိပြီတိတ်ဆိတ်ငြိမ်သက်တဲ့အိယာမှာငါအိတ်နေတာဟာတောကကင်းကင်းနဲ့အိတ်နေတာသာဖြစ်တယ်မင်းထင်တဲ့အတိုင်းမဟုတ်ဘူးလို့အစောပြောတာသရဝရီရဲ့အကျိုးအတွက်ငါဟာသရဝရီပေါ်မှာကရုဏတရားနဲ့အများရန်စဉ်းစားပြီးတော့သာအိတ်ဆက်နေတာဖြစ်တယ်ဆိုပြီးတော့ညဇောပြတုံ့ပြန်ပြောရတယ်မယ်ရေတံပိတံလံဥရတိပဝိထံမုဟုံမုဟုံဟရယံဝေရမံရှင်ဝရှင်ဝမှာမြားစုထားတဲ့ရှင်ကတော့စစ်ပွဲတစ်ပွဲသွားလို့ရှိရင်မြားနဲ့ပြစ်ခံရတော့နော်ရှင်ဝမြားစုနေတဲ့ပုဂ္ဂိုလ်တွေတောင်မှပဲတဲ့သူတို့ဟာစိတ်နှလုံးတုံ့လုံးတာဖြစ်တော့လဲပဲဒီဝိဒသုပ္ပံလေဘရေတသံမှာရှင်တွေကမြှညောင်းကြီးမထုတ်ရခင်တောင်မှပဲစုနေတယ်မြှညောင်းခွဲပြီးတော့မထုတ်ရခင်တောင်မှပဲသူတို့ဟာလေအိတ်ဆက်ကြတာပဲတဲ့မြှညောင်းတန်လန်းရှင်ဝါမှာစုနေတဲ့ပုဂ္ဂိုလ်တွေတောင်မှပဲအိတ်ဆက်ခွင့်ဆိုတာဘလောက်ပဲနာနာလူဟာပြန်မှန်းတဲ့အခါအိပ်ပျော်သွားတာပဲလေနော်သွားကြိုက်ရင်အိပ်ပျော်ဘူးကြပါလိမ့်မယ်သွားကြိုက်နေတယ်ခုခေတ်ကတော့နည်းနည်းပိန်ကီလာဆေးတွေရှိတော့ဖြေလို့တော့ရတာပေါ့ပိန်ကီလာဆေးမရှိခင်ကဆိုရင်တော့ချိန်မိတ်ပြီးတော့ဒီလိုနေအဲ့ချိန်လောက်ကြီးတော့လည်းအိပ်ပျော်သွားတာပါအိပ်ပျော်သွားတယ်တိဝိဒသုပ္ပံလေဝရီသတ္တံ
ရှင်ဝမြတ်မြတ်စုနေတာတော့မှပဲသူတို့အိတ်ကြသေးတာကတ္တမအဟံနာတုပိဝိတတံလို့ငါရှင်ဝမှာမြတ်စုနေတာမှမရှိတာဒါတင်စားပြီးတော့ပြောတာလူတွေကြတော့ရှင်နေမြတ်စုတယ်ဆိုတာတဘာဝမြားကိုပြောတာမဟုတ်ဘဲနဲ့ရာဂဖြစ်နေတဲ့ပုဂ္ဂိုလ်ရာရာဂစိတ်တွေပြင်းထန်နေတယ်ဒါမြားစုဒေါသဖြစ်နေတဲ့လူတွေကလည်းဒေါသနဲ့ရှင်ဝကိရိတာတွေစူးနေတယ်မာမနာတွေအိတ်တမစ္ဆရိယာတွေရှင်ဝမှာစူးနေတယ်အဲလောဘအပူတွေဒေါသအပူတွေမောဟအပူတွေတောင်မှရှိနေတဲ့ပုဂ္ဂိုလ်တွေတောင်မှအိပ်ပျော်သေးတာငါကဘာလို့အိပ်ပျော်ပြောရမှာလဲငါရှင်ဝမှာစူးနေတဲ့ကိရိတာရာဂဒေါသမောဟဆိုတော့မရှိဘူးပူဇော်ရတခုမှမရှိဘူးဟောဒီလိုရှင်ဝမှာကိရိတာဆိုတဲ့အခံရခဲ့တဲ့လမ်းကြီးတွေစူးနေဟုတ်တယ်လေကလေးတွေလည်းစူးတာပဲစိတ်ကောက်နေတဲ့ကလေးတွေအိတ်တာပဲလေသူခမင်းကျွေးလို့မစားဘူးပဲအိတ်တော့အိတ်သွားတော့ဒေါသရှင်ဝတဲ့မှာရှိနေလေအိပ်ပျော်သွားတာပဲရာဂတွေရှင်ဝမှာရှိနေတော့လေအိပ်ပျော်သွားတာပဲကိလေသာတွေယင်ထဲမှာစုနေပဲအိပ်ပျော်တာငါမှာကတော့ကတ္တမဟာနာတုပိဝိဒတံလို့ငါယင်ဝမှာစုနေတဲ့ကိလေသာညညောင်းငါမှာမရှိတာဘာကြောင့်ငါမှာပဲအိပ်ပျော်အောင်မှာလဲမြတ်စွာဘုရားအဲ့လိုတုံ့ပြန်ပြီးတော့လောကလူတွေနဲ့နှိုင်းရှင်ပြီးတော့မြတ်စွာဘုရားပြောတယ်ဇကန္နသင်္ကေအနိယမြားတဲ့ခီးသွားတဲ့လူတွေဟာချောက်ယွံပြီးတော့တန်တရားနဲ့ခီးသွားတာဥပမာဒီခီးကတော့ရဲ့သရဝါဒီလည်းရှိတယ်သုံးဖို့တပုံးတွေလည်းရှိတယ်ဆိုတော့ခီးကိုမသွားမဖြစ်လို့သွားကြပြီမဲ့လို့ချောက်ယွံတဲ့စိတ်နဲ့အဲ့ဒီခီးကိုဖြတ်တန်းကြတာပဲတဲ့လူတွေဟာတန်တရားနဲ့လည်းခီးသွားကြရတာပဲမသွားပဲဖြစ်နာပြီဘေးပြီတွတ်တုံအဲ့တော့လူတွေဟာအဲ့လိုအန္တရာယ်များတဲ့ခီးသွားရင်ခီးမှာအိတ်ဆက်နားနေဖို့ဆိုတော့ကြောက်ကြတယ်ဆက်ဆိုရတော့ငါမှာတဲ့အဲ့လိုအန္တရာယ်များတဲ့ခီးသွားရအောင်တော့ငါဆိုရင်သိမရှိဘူးအဲ့ဒီနေရာမှာအိရအောင်တော့ငါမှဆိုရင်သိမရှိဘူးသွားတာလဲငါကြောက်เสียမလို့ဘူးအိတ်ဖို့လဲငါကြောက်เสียမလို့ဘူးလို့ဆိုတော့เนาะငါမကြောက်ဘူးရတ္တိတိဝါနာနုတပန္တိမမငါကိုညတွေနေ့တွေညတွေကငါကိုကြောက်အောင်မလုပ်နိုင်ပါဘူးဘာလို့ဆိုရင်ကြောက်တယ်ဆိုတော့ယင်းနေရကိလေသာကြောင့်ဖြစ်တာအဲ့တော့နေ့တွေညတွေပြရန်အန္တရာယ်တွေကငါ့ကိုကြောက်အောင်မလုပ်နိုင်ပါဘူးတဲ့။ဟာနေနပတမိကိုယ့်ရှိလောကီ။ဘယ်နေရာသွားသွားဘယ်နေရာရောက်ရောက်ငါ့ဖို့အကျိုးဆုပ်ယူသွားမယ်ဟာဆိုတာလုံးဝမရှိဘူး။တန်တမသူပိသဗ္ဗဗုဒ္ဓနုကံပိ။နုကံပိ။သရဝရီပေါ်မှာကရုဏာတရားမေတ္တာတရားနဲ့ပဲငါဟာအိဆက်တာဖြစ်တယ်။ဆုလိုရာမြတ်စွာဘုရားအိစ္ဆတတောင်မှပဲသရဝရရဲ့အကျိုးစဉ်းစားပြီးတော့အိစ္ဆတမေတ္တာတရားနဲ့အိစ္ဆတမေတ္တာပွားပြီးတော့အိစ္ဆတကရုဏာထားပြီးတော့အိစ္ဆတလို့ဆိုတာပေါ့နော်အဲ့ဒါလို့မဏ္ဍကြီးကိုတရားစကားနဲ့တုံ့ပြန်ပြီးတော့ပြောလိုက်တဲ့အခါမှာသူကငါပြောရမှန်တိသွားပြီဆိုပြီးစေပြက်လက်ပြက်နဲ့ထိုနေရာကနေပျောက်ွယ်ပြီးတော့ထွက်ခွာသွားတယ်။ဒါကတက္ကလိကတော့မလာတဲ့စကားပေါ့နော်။ဒါပြုပတ်တုတ်ရဲ့မှတ်တမ်းကတော့ပြမတော့ဆို။ယသောဗျာတဲ့တခါတော့ကကောသလတိုင်းမှာဧကတလာလို့ခေါ်တဲ့ရမနာရွာတရွာရှိတယ်ပုံနာတွေနေတဲ့ရွာပေါ့ရွာရဲ့နာမည်ကဧကတလာ
။ဥမာလို့ပြောရင်တော့တဲ့အိန္ဒေရွာလို့ပြောလိမ့်မယ်ဒီမှာ။เนาะ။ငါးအိမ်ရှိတဲ့ရွာပိစတာလား။ငါးအိမ်ထောင်ရွာ။သူကတော့တဲ့အိန္ဒေရွာအခုဗမာပြည်မှာလည်းတဲ့အိန္ဒေရွာရှိတယ်။ဧကတာလားဆိုတဲ့ရွာ။ဧကဆိုတာတတာလားဆိုတာအဆောက်အုံပေါ့။အဲ့ဒီအဆောက်အဦတစ်ခုတည်းအိန္ဒိယနဲ့ရှိတဲ့ရွာအဲ့ဒီရွာကိုမြတ်စွာဘုရားအဲ့ဒီရွာမှာသရဉ်သုံးတယ်တဲ့သရဉ်သုံးတဲ့အချိန်မှာဘုရားဝါမဟာတိယဂိဟိပရိသယပရိဟုတော်ဓမ္မတိတ္တိအဲ့ဒီရွာရောက်ခိုက်ပေးသတိချမ်းရံပြီးတော့မြတ်စွာဘုရားတရားဟောတယ်အဲ့ရွာလေးမှာတရားဟောနေတော့မန္တကြီးကကြည့်လိုက်တယ်။ရံကောရမဘာလို့နေလဲသူကကြည့်။ဘသူ့လုံမဟုတ်လဲသူကအမြဲတမ်းကြည့်နေဘာလို့တော့။သူကတခြားလုံလည်းမရှိတော့ဒါပဲအလုံးလုံးနေတာနေမှာပေါ့နော်။အယံခောတမနောကောရမမဟာတိယပရိသယပရိဟုတော်ဓမ္မတိတ္တိ။အော်ယံကောရမလူပယိတ္တိရဲ့အလဲမှာလူပရိသတ်တွေဝန်းရံထားပြီးတော့တရားဟောနေတာပါလားအဲ့တော့ငါသူတို့အသိပညာမျက်စိတွေမဖြစ်အောင်နှောင့်ယှက်ဖို့အနေနဲ့ငါသွားလိုက်အောင်မယ်ကောင်းတာလုပ်နေရင်ကောင်းတာမကြိုက်တာသူကနော်မကြိုက်တော့ဒီလူတွေအသိပညာမရအောင်ငါသွားလုပ်မယ်နှောင့်ယှက်မယ်ဆိုပြီးတော့မြတ်စွာဘုရားကချင့်ကပ်လာချင်းကပြီးတော့တရားဟောနေတဲ့ဘုရားကသူအတန်ကြောင်းပြောတယ်။ဘာပြောလို့နေတံတဝပတိရူပံယတေညမနုတတတိ။သူဆိုပြောချင်တာနေတံတဝပတိရူပံကိုရောအတွက်ဒါမတော်ဘူးပေါ့။ဘာလဲဆိုယတေညမနုတတတိ။သူများကိုအခုလို့ဆုံးမစကားလေးပြောနေတာကိုရောအတွက်အလကားပဲ။ဆုံးမစကားလေးပြောမနေနဲ့။လူလူပိဒါကိုတရားဟောမနေနဲ့သူများကိုဆုံးမသွန်သင်နေတာအလကားပဲအနုရောဓဝီရောဓေသူမာသစ္စေတောတရာစရာအဲ့လိုဟောပြောနေတဲ့ပုဂ္ဂိုလ်တွေဟာဘာဖြစ်တတ်တုံးဆိုလို့ရှိရင်အနုရောဓဝီရောဓဟောပြောတဲ့ပုဂ္ဂိုလ်တွေဟာစာပေဟောပြောပွဲဟောတာပဲဖြစ်ဖြစ်တချင်းဆိုတာပဲဖြစ်ဖြစ်ပရိသတ်နဲ့လှုပ်လှုပ်တဲ့ပုံကိုယ်တွေမှာတရားဟောတာပဲဖြစ်ဖြစ်အနုရောဓလေအနုရောဓဆိုတာဝန္တာจิตတ်မှုဒေါသမရှိတာအနုရောဓဆိုတာလိုက်လျောမှုဝန္တာจิตတ်မှုဝီရောဓဆိုတာစံကျင်မှုဆိုတာဟိုပရိသတ်ဟောပြောတဲ့ပုံကိုယ်ဆိုတာတဲ့ပိဋကကကိုဟောတာသဘောကျလို့ဩဝပေးပြီးရှင်သူကြိုက်တယ်ပြောတယ်အဲ့ဒါအနုရောဓပိဋကကလက်ခုပ်တီးပြီးတော့ပြောတယ်ဆိုရင်သူကတော့တရားဟောတယ်ဆိုရင်ပိဋကကသာရုနဲ့သာရုခေါ်ပြီးဆိုရင်သာရုကြဲကြဲခေါ်ကြတယ်ဆိုရင်ဓမ္မဂတိကလည်းကြိုက်တယ်နော်ဆိုလိုတာအဲ့ဒါကျတော့အနုရောဓလို့ခေါ်တယ်စိတ်ကျဉ်တတ်တာအဲ့လိုမဟုတ်ဘူးပိဋကကတူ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 နဲ့စကားပြောနေတဲ့တရားမနာဘူးဆိုရင်ပလိမောတရားဟောတဲ့ကိုယ်တော်မကြိုက်ဘူးအဲ့ဒါကြတော့ဝိရောဓလို့ခေါ်တယ်အဲ့တော့အနုရောဓဝိရောဓဆိုတာရှိတယ်စာပေဟောပြောလို့ပိဋကကစိတ်ဝင်နေတာနားထောင်နေလို့ရှိရင်သူကကြိုက်နေတယ်အနုရောဓအဲ့လိုမဟုတ်ဘူးထားပြန်သွားတယ်လို့ဆိုရင်ဝိရောဓသူမကြိုက်နိုင်ဘူးတချင်းဆိုနေတဲ့ပန်းစည်းတွေဘာတွေတက်ပေးတယ်ဆိုရင်အနုရောဓဘယ်သူကမှပန်းစည်းမပေးဘူးဆိုရင်လည်းဝိရောဓဖြစ်မှာသူတို့ဆိုလိုတာပေါ့အကြိုက်ချင်းမကြိုက်ချင်းဆိုတာပိဋကလည်းမှာလူတွေမှာပိဋကရဲ့အပေးမှုအမပေးမှုကြောင့်မို့လို့သူတို့စိတ်ထဲမှာကြိုက်ချင်းမကြိုက်ချင်းဆိုတာဖြစ်လာကြိုက်လို့ရှိရင်အနုရောဓမကြိုက်လို့ရှိရင်ဝိရောဓအဲ့ဒီလိုဧတတဲ့မှာတရားဟောတဲ့ပုဂ္ဂိုလ်ဟာအဲ့ဒီအနုရောဓဝိရောဓဆိုတဲ့ကြိုက်ချင်းမကြိုက်ချင်းဆိုတဲ့ကွဲပြားချမ်းသာမှုနဲ့ပဲသူစိတ်ဟာ
ီဘက်ရောက်သွားတာတည်းအဲ့ဒါ၄ဖြစ်တတ်တယ်ပေါ့အဲ့တော့ तू ကတတိပေးတာလို့လို့ကောင်းတယ်လို့လို့ဘာလို့လို့နဲ့နော်ကိုရောတဲ့သူများကိုတရားဟောတာကိုရောတွေမတော်ပါဘူးဟောမနေပါနဲ့ဒါကြောင့်မလို့ကိုရောအနုရောဓဝိရောဓနဲ့ရင်ဆိုင်ရလိမ့်မယ်တဲ့အနုရောဓဝိရောဓဆိုတာနဲ့ရင်ဆိုင်ရလိမ့်မယ်ဆိုတော့မြတ်စွာဘုရားကသူ့ဥပတုံ့ပြန်ပြောတော့ဟိတာနုကံပိတံဗုဒ္ဓောယတေညမနုတာတိငါသူများကိုဆုံးမပြီးတော့တရားဟောတယ်ဆိုတာသူ့အကျိုးစီးပွားကိုလိုလားတဲ့စိတ်နဲ့ဟောတာဖြစ်တယ်ဘုရားဆိုတာတရားဟောတာအဲ့ဒီပုဂ္ဂိုလ်ရဲ့အကျိုးစီးပွားကိုလိုလားလို့ဟောတာဖြစ်တယ်ကိုယ်တန်ကိုကြိုက်အောင်ဟောတာမဟုတ်ဘူးနော်ကိုယ်ကိုထောက်ခံမှုဟောတာမဟုတ်ဘူးသူတို့ရဲ့အကျိုးစီးပွားအသိဉာဏ်တွေရပါစေလို့ဟောတာကိုယ့်ကိုထောက်ခံစေခြင်းနဲ့လူကသာအနုရောဓဝိရောဓဖြစ်မှာလေနော်ကိုပြောတာကိုလက်ခုပ်ဩဘာပေးတဲ့လူတွေတို့သာဓုကျဲကျဲခေါ်တာတို့ပိဋိတ်ကအားပေးတာတို့အဲ့ဒီလိုဟာမျိုးတွေ့ဟောတာမဟုတ်ဘူးဘုရားဟောတာကအသိဉာဏ်ရဖို့ဟောတာလူတွေရဲ့ဟိတအကျိုးဖြစ်ထွန်းမှုအကြောင်းတရားတွေမှန်ကန်စွာအသိဉာဏ်တွေရဖို့အတွက်ဟောတာတဲ့ဒါကြောင့်မို့လို့အနုရောဓဝိရောဓိဝိပမုတ်တော်တထာဂတောဖះဆိုတာကြိုက်ချင်းမကြိုက်ချင်းဆိုတာတွေကလွတ်မြောက်တယ်တုတ်ကင်းတယ်ငါဟောတဲ့တရားကြိုက်ပါမလားဆိုပြီးတော့အကြိုက်မဟုတ်ငါဟောတဲ့တရားမကြိုက်ဘူးဆိုပြီးတော့လည်းပဲတရားကိုရုပ်သိမ့်မပြစ်လိုက်ဘူးဟောတဲ့လူဟောတာဟောကြတဲ့ကကြိုက်မကြိုက်ကိုဟောတာကြိုက်မကြိုက်ညှော်လင်းခြင်းနဲ့ဟောတာမဟုတ်ဘူးလေတော့ဘုရားဟောတယ်ဆိုတာဟိတာနုကံပိသူတို့ရဲ့အကျိုးစီးပွားအတွက်ဟောတာဖြစ်တယ်အဲ့တော့နုရောဓဝိရောဓလွတ်ကင်းတယ်လို့ယသော်ဘုရားတုံ့ပြန်ပြီးတော့ပြောဆိုလိုက်တယ်အဲ့လိုပြောဆိုတဲ့အခါမှာဩယံကောရမငါမှန်းတိသွားပြီဆိုပြီးစိတ်ပြည့်လည်းပြည့်နဲ့ပြန်နေထွက်ခွာသွားတယ်ဒါကပฏิရူပတုံ့မှာဒါတဲ့စကားနောက်မာနတဆိုတဲ့တော့မှာမတန်းတင်ထားတာကတော့မြတ်စွာဘုရားဟာတာဝတိပြည်ရှင်ရောင်းเจ้าမှာသရဉ်သုံးနေတယ်အဲ့ဒီသရဉ်သုံးနေတဲ့အချိန်မှာမြတ်စွာဘုရားသရဉ်သုံးနေတဲ့အချိန်မှာအခွင့်တာတဲ့အချိန်ဒီအချိန်မှာတော့ဘုရားဘာလုပ်နေတယ်မပါဘူးအခွင့်တာတဲ့အချိန်မှာမနတ်ဟာမြတ်စွာဘုရားအနီတို့ရောက်လာပြီးတော့မြတ်စွာဘုရားကိုပြောတယ်ဘာလို့ပြောတော့ဆိုအန္တလိခစရောပါတော်ရွာယံစရတိမာနတော်မဟာတိတံပါရိယိတာမိနမေတမနာမောက္ခတိကောင်းကင်ဘောကသွားနေတဲ့ပုဂ္ဂိုလ်တောင်မှမလွတ်နိုင်တဲ့ဟောသူတို့ရဲ့စိတ်ကိုယ်တောင်မလွတ်နိုင်တဲ့ကြော့ကွင်းကြီးသူတီထွင်ထားတယ်အန္တလိခစရောပါတော်ရွာယံစရတိမာနတော်အဲ့ဒီကောင်းကင်သွားတဲ့ပုဂ္ဂိုလ်တွေမှာကောင်းကင်မှာထောင်ထားတဲ့ကြော့ကွင်းကြီးဘယ်သူမှမလွတ်နိုင်တဲ့ကြော့ကွင်းကြီးသူရှိတယ်တိနတ်တံဗာရိဟိတံမိနမေတမနာမောက္ခတိအဲ့ဒီကြော့ကွင်းနဲ့ကိုရောကိုဖမ်းပြမယ်ကိုရောသူ့လက်ကမလွတ်နိုင်ပါဘူးကျွန်ုပ်လက်ကဘယ်တော့မှမလွတ်ပါဘူးဆိုပြီးတော့ရသော်ဘုရားကိုချင်းကြောက်တဲ့အနေနဲ့ပြောတော့အန္တလိခစရောပါတော်ရာယံစရတိမာနတော်စိတ်ထဲမှာဖြစ်တဲ့ကြော့ကွင်းကောင်းငင်ကြော့ကွင်းဆိုတာတခြားပြောတာမဟုတ်ဘူးဆံရယသိတွေတောင်မှပဲကာမဂုဏ်အာယုကြော့ကွင်းနဲ့ထောင်ဖန်းနေဆိုတဲ့အဓိပ္ပာယ်ပြောတာနော်ခိတ္တသာဆိုတာမကင်းသေးတဲ့ပုဂ္ဂိုလ်မှန်သမျှကောင်းငင်ပြန်နိုင်အောင်တော့ဒီကိရိတာပျောက်သွားနိုင်တာ။ကောင်းကင်ပြန်နေတဲ့အချိန်မှာယင်းနဲ့ကိရိတာရှိရင်ဆံရတဲ့ပုဂ္ဂိုလ်ဆံလျှော့သွားသေးတယ်။အဲ့တော့ယင်းနဲ့မှာကိရိတာဆိုတာရှိနေရင်ဒါကြော့ကွင်းမယ်သူက။ကောင်းကင်မှာသွားနေတယ်၊ပြည်ပြင်းမှာသွားနေတယ်၊ကြော့ကွင်းနေရကောင်းကင်ရောမှာထောင်ထားတယ်၊ပြည်ပြင်းမှာလည်းထောင်ထားတယ်။အနှံ့အပြားကာမဂုဏ်အာယုကတ္တမှုဆိုရဲကြော်ကွင်းနေသူကအမြဲတမ်းထောင်ထားအဲ့ဒီကြော်ကွင်းနေနဲ့ဖမ်းမယ်လို့ပြောတာနော်
ကိုရောကြောင်းတဲ့နေလည်းမလွတ်ဘူးဆောင်းကန်သွားလည်းမလွတ်ဘူးကောင်းကင်ပြန်သွားလည်းမလွတ်ဘူးသူ့ကြော်ဝဲနေရအနှံ့ချတာလောကမှာတော်တဲ့ပါဆိုရင်တရိษံနေသွားတဲ့နေရာတွေကိုကြော်ဝင်းနေထားတယ်လေလာရင်တော့မိတာပဲအဲ့ဒါလို့ကြော်ဝင်းတဲ့ကိုရောကိုနှိမ့်ဆက်မယ်သူ့လက်ကဘယ်လိုနည်းနဲ့မှမလွတ်နိုင်ဘူးလို့ဆိုတော့ယေရှုဗျာသူ့ကိုတုံ့ပြန်ပြောတယ်ရူပတတ္တရတခန္ဓာဖုတ္တပ္ပသမနောရမသူထောင်တဲ့ကြော်ဝင်းနေဆိုတာတခြားအရေးမှမဟုတ်တာလပ်ပါတဲ့အစင်းနေตายရတဲ့အတန်းနေကောင်းတဲ့အနတ်နေအရသာတွေအထီးတွေ့တွေအဲ့ဒါတွေလူတွေကကြိုက်တာအဲ့ဒါတွေနဲ့သူကဖမ်းမှာနော်အဲ့တော့စိတ်နှလုံးမှာလူတွေရဲ့စိတ်နှလုံးမှာပျော်မွေ့တဲ့အစင်းဆိုတဲ့အာယုံအတန်းဆိုတဲ့အာယုံအနတ်ဆိုတဲ့အာယုံအရသာဆိုတဲ့အာယုံဖွတ်တပါအထီးတွေ့ဆိုတဲ့အာယုံအဲ့ဒီကာမဂုဏ်အာယုံဆိုတဲ့ဒီအာယုံ၄ပေါ်မှာအထမေဝိကတောဆန္ဒောငါမှာတွေ့တာလို့တဲ့ခံစားလို့တဲ့စိတ်ဆန္ဒတွေ့တာတဲ့တဏှာစိတ်ဆန္ဒငါမှာလုံးဝမရှိဘူးဆန္ဒဆိုတာငါမှာတွေ့တာမှုလုံးဝမရှိဘူးကာမဂုဏ်အာယုံကိုခံစားလို့တဲ့ဆန္ဒငါမှာမရှိဘူးလှတာကိုကြည့်ကျင်နေဆိုတာမရှိဘူးပါရတဲ့အတန်ကိုနားထောင်ခြင်းနဲ့ဆိုတာမရှိဘူး။ဝိကြိုင်တဲ့အနံ့ကိုနန်းရှူခြင်းနဲ့ကောင်းတဲ့ရသလေးစားခြင်းနဲ့ထိတွေ့ကောင်းတာလေးကိုထိတွေ့ခြင်းနဲ့သူကမရှိဘူး။အဲ့ဒီပုံမှာဆန္ဒမရှိဘူးလို့ဆိုတယ်။လူတွေကတော့အဲ့ဒါဆန္ဒရှိတယ်လေ။အိမ်ချက်တဲ့တမင်မကောင်းရင်တော့မှဆိုင်သွားစားတာ။အဲ့ဒါအဲ့ဒီဆန္ဒအရာစားတာပဲ။နော်။အရာသာဆိုတာနောက်လိုက်သွားတာပေါ့။အဲ့လိုပဲအိမ်နေရတာပြင်းရင်လည်းပြင်းမထွက်ကြည့်လူရက်ဓာဝရှာတယ်လေမျက်စိကလှတာပါတာကိုကြည့်ဖို့နားကตายရတဲ့အတန်နေနားထောင်မှုခုကိဆိုလို့ရှိရင်တစ်ချက်ကလေးနဲ့တက်ပြီးတော့လမ်းချက်ကူးရတော့မှတစ်ချက်ကလေးနဲ့အတန်လေးနဲ့အဲ့လိုသွားတာတချို့များဆိုလို့ရှိရင်တစ်ချက်ကလေးတက်ပြီးတော့လူကခုံပေါက်နေတာရှိသေးတယ်ပေးရလူတွေကတော့ဟိုသူပေးရလူတွေကတော့သူတစ်ချက်လေးနဲ့နားထောင်နေတယ်ဒါပေမဲ့သူ့ခေါင်းကယမ်းနေတာဟိုကအတန်ကချင်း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 လှုပ်နေလို့တော့မသိဘူးအဲ့ဒီနောက်မှာလူကလိုက်လှုပ်နေတာလေရှိတယ်တကယ်ပဲအဲ့ဒါလေးကိုညင်းညွန့်ပြီးတော့ပဏ္ဏကပြောတာရသော်ဘုရားကအဲ့ဒီလူတွေကြိုက်တဲ့အစင်အတန်နာရတာအတိထွေးဆိုတဲ့ပုံမှာငါဟာလောကစိတ်ဆန္ဒမရှိဘူးတဲ့နိယတောတောမတိအနကမင်းဘယ်လိုပဲထောင်ထောင်မင်းဟာအရှုံးသမားပဲငါကိုဘယ်လိုမှမင်းနောက်ညိုးနဲ့ဖမ်းနိုင်မှာမဟုတ်ဘူးမင်းဟာအရှုံးသမားဖြစ်ပြီလို့ယသော်ဗျာတုံ့ပြန်ပြောဆိုလိုက်တဲ့အခါမှာဘန္နတာကငါအကြောင်းသိသွားပြီဆိုပြီးတော့စိတ်ပြည့်လဲပြည့်ထိုနေရာနေထွက်ခွာသွားတယ်လို့ဘန္နတာသုတ်တံမှာဒီလိုမှတ်တမ်းတင်တာဒီကနေ့မာရတယုတ်ငါတို့မလာတဲ့မနက်ကိုတုံ့ပြန်ပြောတဲ့မြတ်စွာဘုရားစကားတွေကိုမှတ်သားနိုင်ယူချပြီးတဲ့အခါမှာလောကကြီးရဲ့အလယ်မှာတခုလူဘဝဆိုတာအမျိုးမျိုးရှိတဲ့အကြောင်းမြတ်စွာဘုရားရဲ့စိတ်ဓာတ်မျိုးလူမြတ်စွာဘုရားရဲ့အဆုံးမတရားတိုင်းလိုက်နာကျင့်သုံးနိုင်ပါသလဲဒီအနေတွေကကင်းနိုင်တယ်ဆိုတာကိုယ်စီကိုယ်စီမှတ်သားပြီးတရားတို့တရားမြတ်ရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်ရှိစေချာအောင်အရှင်ဘုရားဘုရားဘိတော်တို့သည်ဘုရားဘိတော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမှတ်သာလင်ရရှိမှတ်သာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်မြတ်မောပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန်ရရှိစေရန်ရှိသန်းကြလျက်ရှိသန်းကြလျက်ဓမ္မသဖြင့်ဓမ္မ
Yeah.